ကျွန်တော်နာမည်ဒိုးပေါက်လို့ပြောလဲအမားတို့ကဒိုးပေါက်လို့ထိုးပါမယ်မလားအဲ့တော့ဒီတစ်ခါတော့မမားပါစေနဲ့ကျွန်တော်နာမည်ဓာရီလုံးကြီးရဲ့တချောင်းကဒိုးတဝေတူပတ်တော့ရချကတပ်ပေါက်ဒိုးပေါက်ဝဆန်းနှလုံးပေါက်ပါပါဦးပြည့်တက်လာတဲ့အကြောင်းလေးလည်းပြောပြပါဦးလို့ဖိတ်လို့ဒီနေ့ဝယ်လာတာခင်းအောင်လေးနော်ဘာကြောင့်ခင်းအောင်လေးဝယ်ဖြစ်တာလဲပြောပြပါဦးကလိုင်းရဲ့ခိုင်းလို့ဒီဇိုင်နာကိုလည်းပြောပြပါဦးအဲ့လိုတော့မရှိပါဘူးအဲလမ်းသွားတဲ့အဆိုင်မှာတွေ့လို့ဝယ်လာတာငွေရခံစားချက်လေးလည်းပြောပြပါဦးအရန်ပူတယ်မဟုတ်ဘူးလေကိုပွဲတက်လာရဲ့ခန်းစားချက်လေးပျော်တယ်ဘာလို့ပျော်ရလဲပတ်စံရလို့ဆိုင်နာမလေးနဲ့မိတ်ဆက်ပြပါဦးတဖတ်လက်မိမြန်မာမဟုတ်ဘူးလားဟောလက်မိမြန်မာပြောတာတဖတ်ဆိုနော်တဲ့တဖတ်လက်မိမြန်မာဆိုဟုတ်တယ်မဟုတ်ဆိုင်နာမရတဖတ်လက်မီမြန်မာရဲ့ brand တွေအကုန်လုံးကိုဒီ the first မှာဝယ်ယူလို့ရတယ်မန်လေးဆိုင်ွယ်အကိုရောဦးစား design လေးတွေကြိုက်ရလားအမကြိုက်ပါဘူး what အဲ့ဘယ်လိုလဲကိုဒီမှာမိန်ကလေးအိတ်ကြီးတွေနဲ့မိန်ကလေးဖက်နက်တွေပဲရောင်းတာလေကျွန်တော်ဝယ်လို့မရဘူးအဲ့တော့မကြိုက်အမဟုတ်ဘူးလေအခုကောင်မလေးကိုဝယ်ပေးရမယ်ဆိုရင်ပြောတာအဲဘယ်တယောက်ဝင်လဲရန်ကုန်ကလားမန်လေးကလားမြေကြီးနားကလားတောင်ကူကလားကြိုက်ထူကလားကြိုက်ကိုကိုကားလိုက်နေမင်းနေမှာမဟုတ်ဘူးနော်ไอ้สารนี่แหละပြောไปပါအောင်ကိုတနေနဲ့တနေတော့တူဘူးဗျရန်ကုန်တို့ဘာလို့ဆိုရင်တော့ပေါပေါဆုပ်တို့ကစမြတ်တို့ကြွေးတယ်မန်လေးဖျားကြီးမှာတော့ပေါမှုကြွေးတာဗျအမ်ဆိုင်လက်ဆောင်မင်းနေရာကိုဘာပြောနေရလဲမမတာမမ30 39လန်း43ဖွန်လေးကြဟုတ်သူပြောနေတိုင်းပဲဗျလူပညာလောက်ရှားမှုလို့လည်းပြောไปပါအောင်အမ်ရှိဦးဗျဒီဘက်ပြင်ရှာပြပါအောင်အဲ့တော့မပြောနဲ့လေကွာပြိတက်ကိုနောက်ဆက်စကားလေးပြောပြပါအောင်ကိုတတမဟုတ်ဘူးလေပြုံးပြုံးလေးနဲ့ရှိရှိလေးပြောပြပါအောင်တတ